ကင်းအမျိုးသားစီယုံကန်ယူတမ်ဟာနဲ့တောင်ငူခရိုင်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ထွတ်ပြေးသိမ်းဆောင်နေရတဲ့စစ်ပေးဆောင်တွေအတွက်ဇာနာရိတ်ခာ၊ဇေဝနဲ့နေရထိုင်ခင်းအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ပေးဆောင်တွေကိုကုညီပေးနေတဲ့သူတွေကပြောပါ ပိခေရံစုံလိုင်းလာ7ရဲ့နေ့ရည်နဲ့23ရဲ့နေ့အထိ KNU တမဟာနဲ့တောင်ငူခရိုင်ရတုဒေဒအတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒိရခန်2000ချောထွက်ပြီးတိမ့်ဆောင်နေရပြီးလက်ရှိမှာစာနေရိတ်ခအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့လက်ရှိစေရပရိပခဖြစ်ပွားရာဒေဒါကစစ်ပေးဆောင်တွေကိုအကူအညီပေးနေတဲ့အမျိုးသားတစ်ယောက်ကပြောပါ လက်တလောဖြစ်နေတဲ့စစ်ဆောင်တွေပေါ့เนาะအဲ့ရလောလက်ချက်ကူညီပေးပါပါပေါ့เนาะကျွန်တော်တို့စံရိတ်ကခက်ခဲဖြစ်မယ်တော်တဲ့တောင်းထဲမှာနေတာဖြစ်တဲ့အတွက်ကျွန်တော်တို့အခုချိန်ဆိုမိုးရည်ဖြစ်တဲ့အတွက်ခြင်ကြိုက်တာတော့ခြံနောင်တို့ဒီမိုးက္ခာတို့ပေါ့เนาะအဲ့လိုမျိုးလေးအလက်တလောရေးဖို့လူအချက်ရအကူညီပေးဖို့အတွက်မြေတားရက်ခံနေတာပေါ့เนาะတိုက်ပွဲတွေကြောင့်ရတူဒိဒအတွင်းကကလေထတက်ကုန်းဝါတော့ခူဝါပန်းခူပရေစောလိုရတူ ကပ္ပလူစတဲ့ကြေးရွာတွေကဒေတာခံ၂000ကျော်ထွတ်ပြေးတိမ့်ချောင်းနေရတယ်လို့စပေးရှောင်တွေကအကူအညီပေးနေတဲ့ဒူရီယာပြောပါတယ်။လက်ရှိမှာစပေးရှောင်တွေဟာတိုက်ပွဲဖြစ်ပွားတာမရှိတဲ့ဒူရီနဲ့နေဆရာဆွေမျိုးတွေစီမှာတွရာခေလုံနေကြရဒူရီလဲရှိတယ်လို့တချို့ကတော့တောတောင်တွေထဲမှာထွတ်ပြေးတိမ့်ချောင်းနေကြရပြီးဇာနေရိတ်ခအပြင်နေထိုင်ဖို့နေရာထိုင်ခင်းအတွက်အမိုးကစေဝါတို့အရေးပေါ်လိုအပ်နေတယ်လို့ဆိုပါရယ်။ တပည့်တခြားတစ်ဖက်မှာလည်းစက်ကောင်စီတက်ကရိတ်ခါတည်ယူပို့ဆောင်နေတဲ့လမ်းကြောင်းတွေကိုပိတ်ထားတဲ့အတွက်စပေးဆောင်တွေအတွက်ရိတ်ခါရရှိရေးมาလဲအခက်အခဲများစွာရှိနေတယ်လို့စပေးဆောင်တွေကိုအကူအညီပေးနေတဲ့အမျိုးသားကစက်ပြောပါတယ်စပေးဆောင်ကတော့ဒီအနေထားနဲ့ဆိုရင်တော့စပေးဆောင်ပို့ပြီးတော့တို့လာမယ်နောက်ပြီးစားနှိုင်းရိတ်ခါတွေပို့ပြီးတော့စက်တဲလာမယ်ပေါ့အကြောင်းလဲဆိုတော့ဒီလမ်းကြီးကပိတ်ဆို့ထားတာကိုတောင်းမှု ดาวนูเลิดโตดิไลโกแลนบ่เนาะไอ้ไลโกแลนบ่มาရှိနေတယ်ဒီยาดูบ่เนาะไอ้ยาดูကလက်တော်မှာပိတ်ဆို့တာတော့ရေခါပိုင်းဆိုင်အောင်ပိတ်ဆို့တာတော့စစ်ဆောင်နေနေတော်တော်လေးအခက်ခဲတိက်ပို့ပြီးတော့ဖြစ်လာမယ်လို့တော့ဟိုထင်ပါတယ်ခင်ဗျစစ်エンတာတိုင်းပြည်နောက်စစ်กองစစ်တက်ကတိုင်းအင်နာလက်နက်ကံအဖွဲ့တွင်နေတိုက်ပွဲတွေဖြစ်ပွားနေတဲ့အပြင်အမျိုးသားညှို့ရင်အစိုးရအမျိုးကြီးကဖွဲ့စည်းထားတဲ့ပီတုကကွယ်ရစ်တက် BDF တွင်နေလဲတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ် ဒီလိုအချင်းတွေကြောင့်ပီတူတွေဟာစေရပြိပခဖြစ်ပွားရာဒိဓာတွေကလည်းတဏှာပြီးတဏှာဘေးလို့ရကိုထွတ်ပြေးတိ့ဆောင်နေကြရပြီးနေထိုင်စားတော်ရဲ့အပြင်အဖက်ဖက်မှလဲအခက်ခဲတွေနဲ့ရင်ဆိုင်နေကြရပါတယ်။